မြန်မာနိုင်ငံသားအရှာမန်နေဂျာများအရှေ့ချင်းမပြေဝသေးကြောင်းစီမံကိန်းနဲ့ဘန်ဒိုင်ဝင်ကြီးကထုတ်ဖော်ပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံအတွင်းရှိကုမ္ပဏီတွေမှာတာဝန်ထမ်းဆောင်နေတဲ့မြန်မာလူမျိုးအရှာမန်နေဂျာတွေဟာလုပ်ငန်းဝင်အတွင်းအရေးချင်းမပြေဝသေးကြောင်းစီမံကိန်းနဲ့ဘန်ဒိုင်ဝင်ကြီးဦးမြင့်တောင်ကပြောဆိုလိုက်ပါတယ်ကျွန်တော်
ကျွန်တော်တို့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 ကျွန်
ဒီနေရာမှာဒီကိုယ်တိုင်ရဲ့ခါတကြတော့လူမမများဘူးမြင်လဲဆိုတော့အိရှာမန်နေဂျာကိုအလုပ်ရှင်ရဲ့ကိုယ်စားလှယ်လူမြင်တော့ကျွန်ပြောချင်တာကတော့ဥပဒေအရလည်းပြေဆုံးရှိပြီလားလူသမားဌာနအရလည်းရှိပြီလားကုချိုကြီးကျွန်တော်လူသမားတမကရီအရလည်းရှိပြီလားဆိုတော့ကျွန်တော်ဘာမှလူသမားအရေးခင်ပြီးဖြစ်ပေါ်နိုင်စရာအကြောင်းရှိမှုတွေကြောင့်မြင်ပါတယ်လက်ရှိအချိန်ကာလမှာတော့မြန်မာနိုင်ငံမှာနိုင်ငံတကာကကုမ